မင်္ဂလာပါရှင်ကိုစီတီတစေမျိုးတော် channel နေကြိုဆိုလိုက်ပါတယ်ဒီ channel နေပရိသတ်များအတွက်6ချားဝယ်ရာပရာလောကဇလန်းကောင်းတွေကိုတင်ဆက်ပေးနေပါတယ်ဒီနေ့မှာတော့စာရေးဆရာမြူကိုအလင်ကာရဲ့ဝမ်တွင်းဆုံးမွေးတဲ့တရေဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာပါဇလန်းလေးမစတင်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဇလန်းလေးစတင်လိုက်ပါတော့မယ်ရှင်မူးနွေရွာကအင်ဂျီ900ခန့်ရှိတဲ့ရွာကြီးတစ်ရွာရွာသားအများစုကလေယာကန်ကြုံဥယျာဉ်ခြံအလုပ်လုပ်ကင်ကြသူတွေဖြစ်တယ်။ဥယျာဉ်ခြံတွေမှာလူဆောင်အချိန်ပြည့်မနေနိုင်တဲ့ခြံတွေကတခိုးတဝက်များခိုးယူခံရတယ်။ငပြောခိုင်တွေ၊နနက်တရက်၊လိမ်မော်တွေကမရင့်မဲ့မီအချိန်ကပင်တခိုးများခိုးတာကြောင့်လူဆောင်တယောက်နေရတယ်။ဒါပေမဲ့ရွာနဲ့နီးပြီးငပြောတရက်ပိနေ၊လိမ်မော်မလက်ကကျွဲကောလိုအပင်များနဲ့အတူတခြားသောအသီးနှံပင်များစိုက်ပျိုးထားတဲ့ဧကတရာကျော်ခြံကြီးကရွာအပြင်အနောက်ရက်မှာရှိနေတယ်။ရွာတင်းချမ်းကအဲ့ဒီဥယျာဉ်ခြံနဲ့မနီးမဝေးမှာရှိပြီးတော့မူးနွေချမ်းကဥယျာဉ်ခြံနဲ့မလန်းမကန်းမှာရှိနေတယ်။300တီပတ်လုံးရာသီပေါ်အသီးနှံများဖူးပွင့်နေတဲ့အဲ့ဒီခြံအသီးနှံတွေကိုမြည်တိတစ်ခုမှမခိုးဝင်ဘူး။တည့်ရတီးကင်းလေးတစ်လုံးအောက်မှာကြွေကျနေရင်တော့ကောက်ဝင်သူမရှိဘူး။လက်စော့ခြေစော့ခလေးတွေလည်းခြံအနားကိုမကန့်ဝင်တဲ့နေရာတစ်ခု။အဲ့ဒီဥယျာဉ်ခြံကသီးနှံတွေကိုဘာကြောင့်တစ်ခိုးတွေမယူဝင်တာလဲဆိုတဲ့အကြောင်းရင်းရှိနေတယ်။ဒေါ်မြစိန်အသက်60ကိုချင်းင်းဝင်ရောက်နေတဲ့အရွယ်သပင်းများတကားလုံးဖွေးဖြူပြီးခါကုန်းနေပြီမျက်လုံးပေါက်မိမိကြိုးပြီးဟိုတချောင်းဒီတချောင်းသွားရကုန်းချီတက်နေသေးတယ်ရုပ်ရည်ကညအချိန်ရုတ်တရက်တွေးလိုက်ရင်ကြောင်လန့်ကြမှာမလွဲပဲရုပ်ဆိုးယုံသားမကပါးစပ်ကလေးကျန်းသေးတယ်စကားပြောရင်အစဲလေးပါမှပြောတတ်တယ်လို့သူ့စိတ်အလိုမကျရင်ကျိန်ဆဲတတ်သေးတယ်ဥယျာဉ်ခြံကဒေါ်မြစိန်ပိုင်ဆိုင်တဲ့ဥယျာဉ်ခြံဖြစ်ပြီးတော့ခြံအလေမှာတစ်သားနှစ်ထပ်အိမ်ကြီးတစ်လုံးရှိနေတယ်အိမ်မှာဒေါ်မြစိန်တယောက်သာနေထိုင်ပြီးတော့အသီးနှံလာဝဲတဲ့မြို့ဝတစ်သီးကုံတွေရီနဲ့သာမလွဲမရှောင်သာမှုစကားပြောဆက်ဆံပြီးမဲ့လေရွာလူတွေနဲ့အပြောအဆိုအဆက်ဆံမရှိသူတခိုးတွေဟာအဖွားကြီးတယောက်တည်းနေတဲ့ခြံမှုဥယျင်ခြံအတွင်းဝင်ပြီးတစ်သီးဝလံကြီးခိုးယူပူကြသူတွေရှိတယ်တခိုးတွေဟာလူကြီးတိတ်တက်ကြီးကောင်းချချင်းခြံဝင်းအတွင်းဝင်ပြီးတော့အသီးနှံခိုးယူဖို့ဝင်ရောက်တဲ့အချိန်မှာကင်သူမမြရတဲ့ဒုတ်တချောင်းကလေပေါ်မှာဝဲလာပြီးတခိုးတွေကိုအဆက်မပြတ်လိုက်ရိုက်တော့တယ်။တခိုးတွေကလူမမြင်ရဘဲဒုံးနဲ့အရိုက်ခံရတာကြောင့်ကြောက်လန့်နေတဲ့အပြင်ဒုံးနဲ့အရိုက်ခံရလို့နာကျင်လွန်းတာကြောင့်အော်ဟစ်ပြီးပြေးကြပြီးတော့ဒုက္ကနောက်ကနေလိုက်ရိုက်တာကြောင့်ရွာအနီးရောက်ပြီးရွာသားများရောက်လာမှဒုက္ကဥယျာဉ်ကျန်ဘက်ကိုပြန်သွားတော့တယ်။မူးနေရွာလူကြီးတွေကညအချိန်အော်ဟစ်တန်ကြားရင်ထိတ်တုံးကိုအစင်းသင့်ပြင်ထားတယ်။အဲ့ဒီအတန်တွေကြားရင်ဒုံမြစိန်ခြံအတွင်းဝင်ခိုးတဲ့တခိုးများရဲ့အော်ဟစ်တန်ဖြစ်တာကိုသိနေပြီဖြစ်တယ်။ခိုးဝက်တက်သူတွေနောက်ပိုင်းမှာဒေါ်မြစိန်ချန်အနာကိုခြေလန်းတော်မှမတီဝင်းတော့တည့်ရတီကင်းလေးများကြာနေပြီးတော့ဒေါ်မြစိန်ထန်အနီခွင့်ပြုချက်မတောင်းဘဲကောက်ယူပြီးစားတောက်မိတဲ့သူကစားတောက်ပြီးမကြမီချိန်မှာဘိုက်အောင်နေဆိုပြီးလူလှိမ့်နေတက်ကြတယ်။အဲ့ဒီချိန်မျိုးမှာဒေါ်မြစိန်ကအိမ်ရှိကိုကြိုသိနေတဲ့သူကိုလာရောက်လာတက်ပြီးတော့တောက်ရီအိုဟာရေတစ်ခွက်ခတ်ပြီးမန်းမှုပြီးတောက်ခန်းလိုက်တော့ရေတောက်ပြာနဲ့ဘိုက်အောင်ဝေဒနာယူပစ်လိုက်တဲ့အလားပျောက်ကွယ်သွားတက်တယ်ဒေါ်မြစိန်ကရွာသားတွေနဲ့မရောနှောပေမဲ့ရွာသားတွေဒုက္ခရောက်ရင်တော့ကူညီတတ်တယ်။တခါနွားကြောင်သားငမူးတယောက်ညနေဆောင်တဲ့အချိန်နွားကြောင်ရကနေပြန်အလာမှာမြေကမှုတစ်ခုကိုခလုတ်တိုက်ပြီးခြေခောက်လဲပြီးတော့တငူငူတရီရီနဲ့ပါဇက်ကပြောချင်ရပြောပြီးအသိစိတ်ပြောက်နေရကြောင့်မိဘတွေကဒေါ်မြစိန်ကိုသွားခေါ်တော့ရောက်လာတာနဲ့အိမ်ပေါ်မတက်ခင်မြေကြီးကိုဖနောက်တစ်ချက်ပေါက်လိုက်တယ်။ဟဲ့အကောင်မြေဖုတ်ဘလူးနင်ဒီလောက်တောင်ငတ်နေလားခလေးကိုဒုက္ခပေးပြီးဖမ်းစားတာအခုထွက်မလားမထွက်ဘူးလားအခုမထွက်ဘူးဆိုရင်နင့်စီငနဲ့ကြော်ကိုငါလှုပ်လိုက်မယ်နော်ဒေါ်မြစိန်ကအိမ်ပေါ်မှာတက်ပြီးအယောက်ကနေကျင်းဝါလိုက်တော့ခဏကြာမှအကောင်ပကတိအခြေအနေကိုရောက်သွားတော့အံ့ဩစရာမြင်တွေ့လိုက်ရတယ်ဒေါ်မြစိန်ခြံပြေးကဖြတ်သွားဖြတ်လာတချို့ကဒေါ်မြစိန်ခြံဝိုင်းအတွင်းမရေတရေချောင်းကြည့်ကြတော့အရက်ဆက်နှစ်တောင်ခန့်မြင့်တဲ့လူဝင်ပုံစံကြောက်စရာတရေတကောင်ကိုဒေါ်မြစိန်ကအသားများကျွေးမွေးနေတာကိုမြင်ခဲ့ရကြောင်ပြောသလိုတချို့လူတွေကဒေါ်မြစိန်ကဥယျာဉ်ခြံတောင်လေးတောင်မှာစိုက်ပျိုးထားတဲ့ဇပလင်ပင်တွေအပေါ်ကြက်အရှင်ကိုလဲပင်းလှီးပြီးတော့ထွက်လာတဲ့သွေးတွေကိုလောင်းချနေကြောင်ပြောလာကြတယ်။မူးနေရွာလူကြီးတွေရဲ့ပြောပြချက်အရဇပလင်အပင်ကအညီအဟောက်တွေကိုကြိုက်နှစ်သက်ပြီးတော့အညီအဟောက်အနှံ့အသက်ပြင်းတဲ့အသားဟင်းတွေမှာဇပလင်ထဲ့ချင်အညီတွေကိုဇပလင်ကစုပ်ယူသွားပြီးတော့ဟင်းချက်ရမှာသုံးကြကြောင်ဖုတ်တရဲမွေးတဲ့အောင်လန်းစရာတွေကဖုတ်တရဲမွေးမြူဖို့ဇပလင်ကိုကြားခံအဖြစ်အသုံးချပြီးမွေးမြူတတ်ကြကြောင်းဆိုလာတယ်။
စပလင်ပင်အကြောင်းအရာနဲ့ပတ်သက်ပြီးတော့မူးနွေရွာမှာထူးဆန်းတဲ့အဖြစ်အပျက်တစ်ခုဖြစ်ခဲ့ဘူးလေထုံးနိုင်ကမူးနွေရွာမှာတားတက်လိုင်းစင်ယူထားသူဖြစ်တယ်ဝက်နွားတွေကိုဝယ်ပြီးကိုယ်တိုင်တက်ဖြတ်ပြီးတော့ဇနီးဖြစ်သူကမူးနွေရွာစီးမှာစိုက်ခင်းပြီးရောင်းချတယ်ထုံးနိုင်အလုပ်လုပ်တဲ့နေရာကရွာနဲ့ခလန်းလန်းအရက်မှာတဲထိုးပြီးတော့သူ့ရဲ့အာကုသို့အလုပ်တွေကိုမနဲ့စောစော3-4နာရီအချိန်ခန့်ကလေးကတက်ဖြတ်ခုတ်ထစ်ပြီးမိုးလင်းဈေးဖွင့်ချိန်အမီလှုပ်ထားတယ်တနေ့မှာတော့ထုံးနိုင်တယောက်နေမကောင်းလို့အလုပ်တစ်ပတ်ခန့်နားလိုက်ရတယ်။တခြားသောအလုပ်များဆိုရင်ပိုင်ရှင်မရှိတဲ့အခါလူငါခေါ်လို့ရပေမဲ့အခုလိုအလုပ်မျိုးကိုလူငါရှာမရတာကြောင့်ထုံးနိုင်နေမကောင်းချိန်တစ်ပတ်အတွင်းနားထရတယ်။နေကောင်းလာတဲ့အချိန်မှာတော့ထုံးနိုင်တယောက်အလုပ်မလုပ်ဖြစ်တာကြာပြီးတော့ဝင်ငွေထိခိုက်နေပြီမို့မျိုးမျိုးမြတ်မြတ်ရအောင်နွားရကောင်ဝေပြီးတော့မနေ့3နာရီခန့်မှာသူ့လုပ်ငန်းစတင်တော့တယ်။ရင်းနှင်းစီမီးအိမ်ကိုထုတ်တန်းပေါ်မှာချိန်ထားပြီးမီးအောင်ကမြေဆိုင်တဲအတွင်းဖျားကျနေတယ်ညနေအောင်သွေးထားတဲ့သားခုတ်ဓာတ်တချောင်းကိုကင်ပြီးနွားတစ်ကောင်လုံးကိုခန္ဓာအစိပ်ပိုင်းကိုထုံးနိုင်တယောက်ကျွမ်းကျင်ကျင်လဲစွာဖျက်တောက်လျက်ရှိနေတယ်။အသားတွေခုတ်ဖြတ်နေရကနေကျနေတဲ့သွေးတွေကိုတဲအတွင်းအိုင်မထုံးနေစီဖို့မြောင်းတစ်ခုဖောက်ထားတယ်။ထုံးနိုင်နွားခုတ်ရကနေသွေးတွေကအဲ့ဒီမြောင်းအတိုင်းရေစီးတယ်လို့စီးကျနေတော့တယ်။မင်းငါ့ကိုမကြည့်မငွေပဲပြစ်ထားတယ်။ဒီရက်တွေရဲ့ငါအတော်စာနေတာကွာ။ဟာ။အော်ရှရှလေချောင်းတန်ကြားလိုက်ရပြီတစ်ဆက်သေးမှာပဲ။တဲအတွင်းလှမ်းဝင်လာသူတယောက်ကြောင့်ထုံးနိုင်အလုံးမှာအာယုံရောက်နေတာကနေစက်ခနဲ့မော့ကြည့်လိုက်မိတယ်။တဲအတွင်းဝင်လာသူကတကောင်းလုံးပြောင်းနေတယ်။မျက်လုံးကရက်ခုံမျက်ရည်မပါတာကြောင့်ပြူပြီးတော့အပြင်ကိုပြုတ်ထွက်ကြမလို့ဖြစ်နေတယ်။ပါးစပ်ကနေရွက်နားရောက်တဲ့အထိပြဲလန်နေပြီးနှက်ခမ်းမပါတာကြောင့်အကျဲသားပေါ်နေတဲ့ခြုံမြပြီးငမန်းသွားလို့တချုံတွေကပါးစပ်နဲ့အပြည့်ရှိနေတယ်။တကူလုံးသွေးများနဲ့ရေချိုးထားသလိုသွေးများချွဲနေပြီးအဝိအစားမပါတဲ့ကိုမယောက်ျားမိန်းမလေရင်ကမပါတဲ့သူတယောက်ကိုတွေးလိုက်ရတာကြောင့်ထုံးနိုင်တယောက်ကြောက်စိတ်နဲ့ကြောက်ပြီးကြည့်နေမိတယ်။ကြောက်စရာရုပ်အသွင်ပြင်ရှိတဲ့အဲ့ဒီကောင်ကတဲတဲဝင်လာရင်ဘာမှဂရုစရာမရှိဘူး။ထုံးနိုင်အကျန်းခုတ်ပြီးပုံထားတဲ့အသားပုံအနီးစောင့်ကြောင်ထိုင်ပြီးတော့အသားတုံးတွေကိုအားရပါရကိုက်ဖဲ့စားနေတော့တယ်။အမလီတရေတရေထုံးနိုင်တယောက်တဲပြင်ကိုဘလို့ရောက်မှမသိလိုက်ပဲ။ကြောက်လန့်စွာငယ်ရိတ်ကိုခုန်တဲ့ဖောက်ထွက်တော်မလားခံစားနေရပြီးအတန်ကုန်ဟစ်ပြီးရွာကိုပြေးတော့တယ်။မနေ့စောစောတကူလုံးသွေးတံတရေရေအမဲခုတ်သားကိုလက်ကကိုင်းပါးစပ်ကနေဟူဝဝအော်ပြီးရွာအတွင်းကိုပြေးလာသူထုံးနိုင်ကိုရွာသားတွေကရုတ်တရက်တွေ့တဲ့အချိန်ဘာဖြစ်လို့ပြေးလာမှမသိရမို့ဝင်မဆွဲရကြအောင်ရွာလေလမ်းမှာအမောဖောက်ပြီးပါးစပ်ကနေအမြုပ်တစီစီထွက်ပြီးတော့ထုံးနိုင်သတိလစ်လဲကျသွားတဲ့အချိန်ကြမှအိမ်ကိုပို့လိုက်ကြတော့တယ်ထုံးနိုင်သတိရလာတဲ့အခါပါးစပ်ကနေဟူဝဝအော်ပြီးကုံယုံထပြေးမလို့လောက်တာကြောင့်အာကောင်းမောင်းတဲ့ယောက်ျားနှစ်ယောက်ဝိုင်းချုပ်ထားရတယ်နောက်တော့မှငြိမ်ကျသွားပြီးတော့သူကြုံခဲ့ရတဲ့အမဲသားလာစားတဲ့ကြောက်စရာကောင်းတဲ့မကောင်းဆိုးဝါးအကြောင်းပြောပြလာတော့တယ်။ရွာသားတွေကထုံးနိုင်ပြောစကားကြောင့်ထုံးနိုင်သားတက်တဲ့တဲကိုတွားကြည့်တော့အမဲဖြတ်တဲ့နေရာမှာသွေးတွေသာတွေ့ရပြီးတော့နွားတစ်ကောင်လုံးပျောက်ဆုံးနေရကိုတွေ့လိုက်ရတော့တယ်။အားလုံးကထုံးနိုင်အဖြစ်ကိုအံ့ဩကုန်ကြတယ်။အချိန်တိုအတွင်းနွားတစ်ကောင်လုံးအဆရှာမရပျောက်သွားခြင်းကအားလုံးအတွက်အံ့အားသင့်စရာထုံးနိုင်တယောက်သားတက်ခြင်းလုပ်ငန်းကိုရက်အကန့်အသတ်မရှိရင်နာလိုက်တော့တယ်။ကြောက်လန့်စရာမြင်ကွင်းမြင်ခဲ့တာကြောင့်လန့်ပြားပြီးတော့စီးကုနေရသေးတယ်။ထုံးနိုင်ရဲ့ဇလန်အဲ့ဒီနေရာမှာမရက်သေးဘူး။ထုံးနိုင်အလုံးမစင်းပဲသားတက်လုပ်ငန်းမလုပ်ဘဲနဲ့လေးငါးရက်အကြာမှာရွာရီရဝက်မွေးထားတဲ့ကိုတောင်းဟန်တယောက်ညအချိန်ဝက်များကြောက်လန့်တကြား။အော်ဟိစုညံတန်ကြားလို့အောက်ဆင်းပြီးတော့ဝက်ချံရှိရာလက်နှိပ်တမီနဲ့ထိုးကြည့်လိုက်တော့ရုံးကန်အော်နေတဲ့ဝက်ကိုပခုံးပေါ်ထန်းထားသူတယောက်ကိုတွေ့လိုက်ရတော့တယ်။ဟိတ်ကောင်ဟိတ်ကောင်ဝက်တခုဝက်ကိုခုချလိုက်စမ်းအရင်ဝော်ဖြစ်ရင်ဘေးရန်စည်းကသဘောမျိုးအိမ်ဘေးမှာထားထားတဲ့ပြင်သားအနှစ်လက်တကင်စာတို့ကိုကင်ပြီးချိန်မောင်ရင်တစ်ဆက်ထဲမှာပဲဝက်တခုအနည်းကိုပြေးသွားပြီးတော့ရှေ့ရနေပိတ်ရလိုက်တယ်အတော်အတင်ရဲတဲ့ကောင်ငါဝက်ကိုခုချလိုက်စမ်းတခုဟာအမလီတရေတရေဒေါသစိတ်ကက်နေရမှုဝက်တခုကိုတရီထားမကြည့်ပဲပြောချင်ရပြောနေတဲ့ကိုတောင်းဟန်ကကိုလုံးတီးနဲ့သွေးများတကိုယ်လုံးရွှဲနေတဲ့ကြောက်စရာရုပ်တွင်ပိုင်ရှင်ကိုတွေ့လိုက်ရတဲ့အခါပြောလက်ဆန်စကားပြီးအကုန်ရက်ပြီးကြောက်လန့်တကြားအော်ဟစ်လိုက်တော့တယ်ကြောက်လန့်စရာတရေကဝက်ကိုထမ်းပြီးတော့အမောင်တွင်တိုးဝင်ပြောက်ွယ်သွားတော့တယ်တောင်းဟန်အဖြစ်အပျက်ပြီးသုံးလျက်အကြာမှာစိတ်ဝီးတဲ့မြင့်နိုင်တယောက်သူ့စိတ်ကိုလာခိုးတဲ့တရေင်းနဲ့ကြုံရပြန်တယ်နောက်ထပ်ရက်ချားဆိုသလိုနွားပေါက်နေတဲ့ဥမြအေးရဲ့နွားပေါက်ကိုလည်းတရေင်းကဖမ်းယူသွားပြန်တယ်တရေကတရွာလုံးမှွေနောက်ပြီးမွေးထားတဲ့အကောင်ကိုဖမ်းဆားနေရကြောင်းရွာလူကြီးကိုပြဿနာကိုပြောပြပြီးတိုင်တန်းကြတော့ရွာလူကြီးကအရေးပေါ်အစီအွေလုပ်ရတော့တယ်။ကျုပ်တို့ရောမှာအခုလိုမျိုးတစ်ခါမှတရေကရွာအိမ်ဝတ်တရိစံနေဖန်းစားတာကိုမကြဘူးတော့
ဘာလို့လို့ဘာကံရမှမသိတော့ဘူးဗျာကျောက်ကတော့ဗျာဒီကိစ္စဟိုမကောင်းဆိုးရမကြီးလက်ချက်တင်တယ်ဘသူများလဲဗျာမကောင်းဆိုးရမကြီးရဒေါ်မြစိန်လေးဗျာသူတယောက်ပဲရှိရဖြစ်နိုင်ပါမလားဗျာသူကရွာနဲ့အဆက်ဆံလောက်တာမဟုတ်ဘူးနောက်ပြီးရွာလူတွေကိုလည်းဒုက္ခမပေးဘူးပါဘူးအဲ့ဒါတော့ဟုတ်တယ်သူ့ခြံပစ္စည်းတွေခိုးဝှက်သူပဲစုံးမာတာဒါပေမဲ့ကျိုးပဲအောင်လောက်တာမျိုးတစ်ခါမှမရှိဘူးနောက်မလောက်ရဲအောင်ပဲပုံစံပြစုံးမာတာသူမလောက်ဘူးဆိုရင်သူတရေမွေးထားတာရွာမြင်တဲ့သူတွေမြင်တယ်အခုကသူမွေးထားတဲ့တရေတွေကိုအစာမကျွေးနိုင်လို့ရွာတွေကမွေးထားတဲ့အကောင်တွေကိုဝင်စားတာဖြစ်ရမယ်ဟုတ်တယ်တကြီးအဲ့ဒါဖြစ်နိုင်လေတကြီးဒီအတိုင်းကြည့်နေရောမလားကြရင်တရိတ်ဆန်ဒီမကပဲနဲ့လူပါအန္တရာယ်ရှိလာနိုင်တယ်နော်ငါကဘာလုပ်ရမှာတော့ဟာဘာလုပ်ရမလဲဒေါ်မြစင်ကိုတွားပြီးတတိပေးရမှာပေါ့ဟေးတကြီးနဲ့ရက်ရွာလူကြီးများရက်ရွာပြဿနာကိုဆွေးနွေးတိုင်ပင်ကြရင်နောက်ဆုံးအခုပြဿနာကဒေါ်မြစင်ကြောင့်လို့ကောက်ချက်ချပြီးဒေါ်မြစင်ကိုတတိပေးစကားပြောဖို့တကြီးကိုဝိုင်းပြောကြတော့တကြီးတယောက်လန့်ဖြန့်ပြီးအာမေရိတန်မှာထွက်သွားတော့တယ်တကြီးနဲ့ရက်ရွာလူကြီးတွေကခြံရှိမှာတွန့်ဆုတ်တွန့်ဆုတ်ဖြစ်နေကြတယ်ဒီတိုင်းဝင်သွားရင်တော့ဒေါ်မြစင်ကတကြီးတော့ဘာတော့မဆောင်ပဲဆဲဆူလို့ရင်ရက်ရွာမှာတိတ်ခါကြရမယ်အရေးမို့တကြီးလဲတွန့်ဆုတ်နေတယ်။အဲ့ဒီချိန်မှာခြံရှိမှာရစ်တည်ရစ်တည်နဲ့တခိုးရီလာဟဲ့ညစိန်ကြောင့်မတည်ဘူးထင်တယ်။ခြံရှိကတကြီးတို့လူစုကအိမ်အတွင်းဒေါ်မြစင်အော်တန်းကြောင့်ကြောတွန့်သွားတယ်။မမြစိန်ကျွန်တော်ကြောအောင်ပါခြံထဲဝင်လာလို့ရမလား။အမလေးလေငါအိမ်ကိုမလာစဘူးအလာထူးရွာလူကြီးတောင်လာလို့ပါလား။ခြံတကားဖွင့်ထားတယ်ဝင်လာလို့ရတယ်ခြံနဲ့ခွေးလည်းမရှိကြားလည်းမရှိပါဘူးတော့တရေတော့ရှိရေနော်တကြီးကျုပ်တို့ဒီရဆောင်နေမယ်ဘာမှမကြောက်နဲ့သွားဟုတ်တယ်တကြီးတခုခုဖြစ်ရင်ကျုပ်တို့ကြည့်မနေပါဘူးဗျနိမေကြီးတော့တခုခုဖြစ်ရမလားဖွားဟဲ့လွဲပါစေဒေါ်မြစင်ကသူ့အိမ်မှာတရေရှိကြောင်းပြောပြီးသဘောကျစွာရင်းနေရကြောင်းတခြားသူတွေကသူတို့မလိုက်ဘဲနဲ့တကြီးကခြံထဲဝင်ခိုင်းတာကြောင့်တကြီးဒေါကံပြီးဆဲလိုက်ရင်မဝင်မရဲခြေလမ်းတွေနဲ့ခြံအတွင်းဝင်ပြီးအိမ်မီးမှာရက်နေလိုက်တယ်။အဲ့ဒီမှာပဲရက်နေတော့မှလားကြောက်အောင်အိမ်ပေါ်မတက်တော့ဘူးလား။ဟုတ်ဟုတ်။တကြီးကအိမ်အောက်မှာရက်နေတဲ့အချိန်အိမ်ပေါ်ကဒေါ်မြစိန်ခေါ်တန်ကြားလိုက်ရလို့တကြီးလည်းအိမ်ပေါ်တက်ခဲ့တော့တယ်။အိမ်အေကန်းကရရင်တကားတွေပိတ်ထားလို့အလင်းရောင်အားနေနေတယ်။တကြီးကအခန်းအတွင်းဝေ့ကြည့်လိုက်တော့အိမ်ပုံတစ်ခုတောက်မှာဖျားစင်ကိုတွေ့ရပြီ။ဖျားစင်အစားလက်ဒါယုတ်ကြီးတစ်ခုနဲ့အတူထမိန်ရင်ရှားဝေ့ပြီးတောင်ဝေးထောက်ရက်နေတဲ့အဖွားကြီးအယုတ်ကိုစင်မော်တင်ထားတာကိုတွေ့လိုက်ရတယ်။ဇပင်ကိုကောင်းမှဘူရုံးလေးထုံးပြီးအယိုးကောင်းတောင်ဝေးကိုထောက်ပြီးစူးရှရှမျက်လုံးများနဲ့ရှိနေတဲ့ရုပ်ထုကမနှစ်မြို့စရာကောင်းပေမဲ့အသက်ဝင်ပြင်းပြင်းစွာရှိနေတယ်။လက်သားယုံနဲ့အဖွားကိုရုပ်ရှိမှာဖျောင်းတိုင်များအစီအီထွန်းထားတယ်လို့အမွေးတိုင်များမီးရှို့ထားရကနေမိခိုးတလူလူကအခန်းအတွင်းဝေဝဲစွာလွင့်ပြန်နေတယ်။ဘာကိစ္စလဲပြောကြောက်အောင်။နင်တို့ရွာတရေကိစ္စလာတာဆိုရင်တော့ငါလောက်တာမဟုတ်ဘူး။ငါနဲ့မဆိုင်ဘူး။ဗျာ။ကောင်းရင်ခန်းမှာအနဲ့ရောင်ဝတ်စုံကိုထက်အောင်စင်တူဝတ်ထားတဲ့ဒေါ်မြစိန်ကိုရုတ်တရက်မမြင်ရဘဲနဲ့အခန်းအတွင်းကထူးဆန်းတဲ့အယုံနှစ်ခုကိုငေးကြည့်နေမိတဲ့ရွာလူကြီးကျော်အောင်ကဒေါ်မြစိန်ကစပင်မစရသေးတဲ့စကားကိုအပိတ်ပြောလိုက်တဲ့စကားကြောင့်ဘာဆက်ပြောရမှန်းမသိအောင်ပါဆက်အဟောင်းသားဖြစ်သွားရတော့တယ်။ဒါပေမဲ့လေရက်ရွာအရေးမှုရွာလူကြီးဖြစ်တဲ့သူ့မှာတာဝန်ရှိရကြောင့်ပြောမယ့်စကားလုံးတွေကိုရွေးချယ်နေမိတယ်။ဟိုဟိုရွာမှာအခုတလောတရေတကောင်ကရွာထဲဝင်ပြီးတော့တောင်းကျမ်းနေတာဖြစ်နိုင်ကူညီပေးပါလို့အကူညီတောင်းကျင်ပါတယ်ညစိန်တို့များတရွာလုံးကအဖက်မလုပ်ချင်းကြတာအခုကြတော့အေးတယူနဲ့ရွာလူကြီးအောင်ခေါ်လို့ပါလားဟိုဆရာတော်ပြင့်ပြီးရွာမှာပရိတ်လဲရုတ်ပြီးပါပြီရုတ်တဲ့တညပဲမလာဘူးနောက်ရက်တွေကျဆက်လာနေလို့ကြာရင်လူတွေအနေရဖြစ်လာနိုင်တယ်ဖြစ်နိုင်ကူညီပေးပါမမြစိန်ဒေါ်မြစိန်လောင်ရဲသွေးပြီးပြောလာတဲ့စကားကိုရွာလူကြီးကသီးခံနားထောင်ပေးနေတယ်။နင်တို့ပရိတ်ရွတ်လို့မရတဲ့တရေကရိုးရိုးတရေမဟုတ်ဘူး။မွေးထားပြီးဖြစ်လာတဲ့တရေပဲ။အဲဒါကြောင့်မို့ပရိတ်ရွတ်ချိန်ခဏပဲမလာနိုင်တာ။ဗျာမွေးထားတဲ့တရေဟုတ်လား။အေးအဲ့ဒီအကြောင်းတွေနင့်ကိုရှင်းပြလို့နင်သိမှာမဟုတ်ဘူး။ညစင်နိုင်နင်တို့ရွာသားသက်တဲအနားမှာငါအဲ့ဒီတရေကိုစုံးမပြီးနှင်ပေးမယ်။တရေပါလဲသိချင်းဘသူမစူလာကြည့်နိုင်နဲ့တရေမြင်လို့လန့်ပြီးတေကြရင်တော့ငါတာဝင်မဟုတ်ဘူးနော်ရွာလူကြီးတယောက်အခုမှတက်ပြင်းမောချပြီးတော့ဒေါ်မြစင်ကိုနှုတ်ဆက်ပြီးပြန်လာတော့စိုးရင်တကြီးခြံဝါကစောင့်ကြည့်နေတဲ့သူတွေကိုပြုံးပြပြီးတော့လက်မထောင်ပြလိုက်တော့မှအားလုံးနဲ့အချင်းကြီးကောင်းမှန်းသိလိုက်ရတော့တယ်
Shwa lu ji ya dwa miya sing tiyye ni me chao. Shwa ta ri niya bai apie me trapu ma cha ta ri. Dwa miya sing diya niya se na yi thua gan ni achay ma. Thua na yi ta ta te ni yao shi ni de. Ta ti gang ne shwa ta te chua. Shwa bai achan chong pao dwi ti bin wii cha ma pong ong piyo. Dwa miya sing ni me tiyye ni bwe wu sang ji ni de. La vi niya la yang ao ma. Dwa miya sing diya ta ta te ma ni ma wii ma shen ni de. Nga ne la bi taong chan ni de tiyye. Akku thua khe san. ได้สิเตญญามาดอมยาสิงห์อตันสุสุอะงะซูทูตันอะลาถั่วปอลายเตญญาสิงห์เจ้าไม่ตีอู้ทินเนอะคุลาเกซะแห่ดอมยาสิงห์คณะญาสร้างจีบิอฉีนีไม่ทุลาเจ้าญีเพียงโอพะนองต้งแจ่ปอกปิ๊อนอกตะจิงดอตาเนคอไลดอสร้างจีนีเดตุเรียบาแซ่ผิดมะเลลุเจนตะพูโบเนสร้างจีนีเดเฉยต้าตะยออนีฉုံโบกะลุ่งลุ่งชาวยาผิดลาบิอกองยิงตะกองถั่วลายตะกูลงตุยญาเนพงล้วนทาเดอกองยิง ดอมยาสิงห์เจ้าตะหงทูปี้ဝင်ลาတော့สร้างจีนี่ตุเรียดอมยาสิงห์ด้วยสิทธิ์ปู่ตั้วจาไปเมดอมยาสิงห์เตียวกะเนียกะนี่ตะแลมมามาไม่ช่วยอูดอมยาสิงห์สีโอปี้ဝင်ลาได้อกองยิงดอมยาสิงห์อันนี้ไม่อยากมีลั้นคู่ละมาเบยะยောက်ลามาไม่ตีเยลูวินลูอกองยิงตะกองอ่ะဝင်ลงไล่ต่อเลยปองอองจีนี่เยตุเรียปฐมาตะเยยนี่น้าวยောက်ลาได้ตะเยยตะปุ๊ยากะนี่ตะพงพงตะคั่วๆทูจิตตันนี่โจ้ณาเลยปองอองจีนี่ตุเรียตะเยยนี่กองตะนี่
ရဲနှကောင်တွေကနောက်ရောက်လာတဲ့လူဝင်လူအကောင်ကြီးကအကောင်လဲပူကြီးအားလဲပူတာတာမှုအပေါ်ရောက်သွားပြီးတခွက်ခွက်နဲ့ထိုးကျိတ်နေတယ်။ตาကြီးငနဲ့ကြော်တော်ပြီးတစ်ချိန်လုံးရက်ကြည့်နေတဲ့ဒေါ်မြစိန်ထန်းကနေตาမြစ်တန်ထွက်ပေါ်လာတယ်။နောက်မှရောက်လာတဲ့လူဝင်ပုံစံအမွေးဆုပ်ပါတရေရဒေါ်မြစိန်ရဲ့ဟန်တားတန်ကြောင့်ထိုးကျိတ်တာကိုရက်လိုက်ပြီးအောက်ကတရေကိုကိုယ်ကိုကင်ဆွဲပြီးထလိုက်တယ်။ဒေါ်မြစိန်ကတရေနှစ်ကောင်အနီးကိုရှောက်သွားပြီးသူ့တောင်ဝေးနဲ့သွေးများတစ်ကိုယ်လုံးဖုံးနေတဲ့တရေကောင်ကိုတဆက်ဆက်ခောက်လိုက်ရင်နေကိုနောက်တစ်ခါငါနေမှာတွေ့ရင်တခါတည်းအသေးသက်လိုက်မယ်အခုပထမဆုံးအကြိမ်မို့ခွင့်လွတ်လိုက်မယ်သွားတော့ဒေါ်မြစင်ရအန်ကျိန်ကျင်းဝါလိုက်ရင်တတိပေးလိုက်ပြီးငနက်ကျော်ဆိုတဲ့တရေရဂုတ်ကနေကင်ထားတဲ့လက်ကိုလွှတ်လိုက်ပြီးတရေရအဲ့ဒီနေရာကနေတချိန်တိုးပြေးပြီးတော့ထွက်ခွာသွားတာကိုစောင့်ကြည့်နေသူတွေတွေ့လိုက်ရတယ်ရွာသားတွေနင်တို့ရွာလူကြီးကိုပြောလိုက်ဒီနာဇပလင်ချုံကိုအမြင့်ပါမကြမ်းရှင်းပြီးတော့မီးရှို့လိုက်ဖို့ညစင်ရမှားခဲ့တယ်လို့ငါပြောတာမလုပ်လို့နောက်တရေတကောင်ပေါ်လာရင်တော့ငါ့ကိုလာမခေါ်နဲ့လို့ပြောလိုက်ကြရွာသားတွေပုံအောင်ကြည့်နေရဘက်ကိုလှည့်ကြည့်ရင်ဒေါ်မြစင်ရအတန်ကြည်ကြည်နဲ့ပြောဆိုလိုက်ပြီးတောင်ဝေးတတောက်တောက်ထောက်ပြီးတော့ထွက်ခွာသွားတော့တယ်လူဝန်ပုံစံတရေရဒေါ်မြစင်နောက်ကလိုက်သွားတာကိုရွာသားတွေတွေ့လိုက်ရတယ်ဒေါ်မြစင်တရေနှင်လိုက်တဲ့တရင်ကမိုးမလင်းခင်ညရင်းချင်းမှပဲမူးနယ်ရွာတင်ပြန့်နှံ့သွားတော့တယ်ဒေါ်မြစိန်မွေးထားတဲ့တရေကြီးနဲ့ရွာကိုဒုက္ခပေးနေတဲ့တရေကြီးတက်ပုတ်ကြပုံကိုဒေါ်မြစိန်ကမကြောက်မရွံ့ရက်ကြည့်ပြီးသူတို့နေရာတရေကိုနှင်လိုက်ပုံကိုမအိပ်ဖဲအခြေအနေဆောက်နားထောင်သူတွေကိုသွားကြည့်လာသူတွေကရှင်သက်ရှုမောဖွယ်ရာတခန်းတနာပြောပြနေကြတော့တယ်။အရင်ကရိုးရိုးနေမကောင်းရင်လေဒေါ်မြစိန်ပြူစားလို့လေယောဂါနဲ့ဖိုက်အောင်ရင်လေဒေါ်မြစိန်ပြူစားတယ်လို့ဆွဆွဲပြောဆိုခဲ့ကြသမျှအခုတစ်ချိန်မှာတော့ရွာရဲ့ကယ်တင်ရှင်သူရဲ့ကောင်းကြီးအဖြစ်အမှုတင်ပြောဆိုနေကြတော့တယ်။နောက်တနေ့ဒေါ်မြစိန်အမှားစကားအရရွာလူကြီးနဲ့ရွာသားတချို့ကထွန်းနိုင်ရဲ့တားတက်တဲ့အနီးတစ်ဝိုက်ခြုံပင်တွေကြားမှာရှာကြည့်လိုက်တော့ဖြာတစ်ချက်စာတောထအောင်ပေါက်နေတဲ့ဇပလင်ပင်တွေကိုတွေ့လိုက်ရတော့တယ်။အသားတွေခုတ်ထရကနေသွေးများအိုင်မနေစေဖို့ဖောက်ထားတဲ့မြောင်းကနေညင်နေပိုင်းနေရာမှာအိုင်ထွန်းလျက်ရှိနေပြီးတော့အဲ့ဒီနေရာမှာဇပလင်ပင်တွေပေါက်နေခြင်းဖြစ်တယ်။ဇပလင်ပင်တွေကိုဒေါ်မြစိန်စကားအတိုင်းခုတ်ထွင်းတူးဆကြတော့အံ့ဩစရာအခြေအနေကိုတွေ့လိုက်ရတော့တယ်။ဇပလင်ပင်တွေကိုဓာတ်နဲ့ခုတ်လိုက်တော့သွေးလိုမျိုးနီရဲတဲ့အရောင်တွေထွက်လာခြင်းပေါက်တူးနဲ့အမြစ်တွေကိုတူးဖော်ကြည့်တော့ပုတ်အဲ့အဲ့အနံ့များမခံရက်နိုင်စွာရပြီးတော့ဆက်တူးကြည့်လိုက်တော့တရိတ်ဆန်အယိုးများထွက်လာတာကိုတွေ့လိုက်ရတော့တယ်ထိုးနိုင်တရေဆတွေ့တဲ့နေရာအဆရှာမရပျောက်သွားတဲ့နွားအယိုးနဲ့အတူရွာတွေကစိတ်ဝက်နွားပေါက်အယိုးတွေကိုဇက်တိုက်တွေ့လိုက်ရတော့တယ်ဒီဇပလင်ပင်တွေကထူးဆန်းလိုက်လာအပင်တိုင်းငါခုတ်ကြည့်ရသွေးလိုအရေးတွေပဲထွက်လာတယ်ထုံးနိုင်ပြောက်သွားတဲ့နွားရဲ့အယိုးတွေရောရွာတွေကတရေဖမ်းသွားတဲ့တရိတ်ဆန်အယိုးတွေရောဒီမှာလာစုနေပါလားဒေါ်မြစိန်ကဒီပင်တွေကိုရှင်းခိုင်းတာအကြောင်းတော့ရှိရမယ်တကယ်လို့ဒီဇပလင်ပင်တွေကိုမရှင်းရင်နောက်ထပ်တရေလာနိုင်တယ်လို့ပြောတာဘာသဘောလဲရွာတွေကအတော်တန်ဗဟုသုတပြည့်စုံပုံရှားတဲ့အဖိုးကိုတယောက်ကညစိန်ကဒီနေရာမှာဘာလို့တရေခိုနေလဲဆိုတာသူသိရယ်ဘာလို့လဲဆိုတော့သူကိုယ်တိုင်တရေတစီတွေနဲ့ပတ်သက်နေသူဆိုတော့တရေအကြောင်းသိရမဆန်းပါဘူးလေ
นี่สิลามยาตุยดีซีจานี่ดีเนี่ยมาไต่ไต่ใส่ใส่สับเปลี่ยนเป็นวิชินี่หรอตุยไต่ท่าตัวพี่นี่เอาแล้วแต่มาแต่ยังไม่ตุยอ่ะสับเปลี่ยนเป็นตุยไต่เบี้ยแต่ยังจะเสียไม่ได้จ่ายอะคือฮะมาโดนซะทุนไหนงั้นแต่ยังไม่มีตัวพี่นี่ฮะทุนไหนลงมาเสียไหนเนี่ยเสียด้วยตุยมันต้องยาหรอเอาเปลี่ยนเราดอกเก่าเทียบยาบีแต่ตาลาซาลาพี่ยาไม่ดีลูกเนี่ยทุนไหนเจ้าบีเอาเสียมาเราดอก สับเปลี่ยนเป็นมาแก่นี่เลยแต่ยังชัวร์เลยวิ่งไปตั้งใจนอนรับบ่ยาเสียงทารีอาลงตีนี่บ่ไหมเอาน่าจังสับเปลี่ยนเป็นอยู่เชิงใครไล่จ้าไปอ่ะพูดเชื่อใจไล่ตัวมาชัวร์ทารีอาชีนิวน่าเลยแต่พอเป่าตัวจ้ารอเลยสับเปลี่ยนเป็นอยู่จะเป็นมาไม่จังสิบุมีการนี้ตีชาดูสับบีมิชูไล่จ้ารอเลยเอรีนี่เอรีเชียงอาสับบีชัวร์จึงวิ่งเอาตั้งใจนี่เลยแต่ยังจะขายเปล่าตัวรอเลย ตัวมีเสียงอ่ะเอาเลยเด็ดเป็นยาเรียวเต็มยาตัวพี่ไปไหมชัวร์ตัวชัวร์ตาเรียวเดียวข้ามาไปไปกูเป็นกุญยตัวพี่เจ๊แต่แกตัวมีเสียงอ่ะสาบแต่มาวันเดือนสองเดียวพี่ไม่ลาตัวพี่เจ๊เงี้ยเสียงตัวใส่สัวที่ใครน่าจะเอาเลือดตัวเรียวตัวตาพี่ไปเจ๊เสียไรตัวตัวเจ๊เสียได้แต่พี่ตาเจ้ามีเสียงส่งมาพี่เจ้าแล้วสัวช่างใจมีเสียงช่วยเจ้าหลายเอกาตัวลูเรียช่างตัวตัวกูรายเลยลูจ่าเรียมาเว็บเนี่ย เอซีสวัสดีเอาเทพยาเดียวเราไปนี่ใช่ช่วยกันเลยคุณรู้สูญยาเป็นผู้เผยเนี่ยชั่วโมงละป่าตุลีเดียวชั่วโมงไปไหมยาเสียงประตูมาไม่ใจเวอเอาในสุรากาลุยโยลุยแม่เนี่ยที่ยังประตูมาก็ยุ่งมาใส่เจ้าตุลีเดียวยาเสียงแต่ยืนนี่เลยจ้าเอาในเดียวยาเสียงชิคเวนไปยังเอาในยังมาช่วยสวยจ้านักเรียนเอาในองตะโพจ้าเนี่ยยาเสียงนู้ชิดตัวบัวกันนี่เด้อเองเอาเช่นนี้พี่กูกูเปลี่ยนเลยจ้า เพื่อไม่มาชีวะโดยมาแก่นี้ยาเสียงเนี่ยมีบางเม็ดก้าวจะเอาในนู่นเลี้ยงยาชัวร์อภิมาเช่นใส่เนี่ยนักดูชิดใจผิวที่เศร้าจ้ารอเลยไอ้ลูกเนี่ยตัวรู้ประวัติเร็วมีตาสูงเวนตัวแทบดูลากันเลยแต่มีเลี้ยงยาเสียงมวยพาบีรอตัวรู้มีตาสูงประวัติเลยพี่เสียก้าวหน้ารอเลยทำไมยาเสียงชิดใจเอาในเดียวแต่มีพี่ตัวเส้นนี้ช่วยมาอภิมพยายามการนี้ส่งบ้านตัวรอเลยยาเสียงเอาในตีเจ้าด้วยพี่ไม่เส้นใน วันนี้อ่างเงยใส่พี่ไปเมื่อไรแต่มีพี่ตัวสีที่อาเจ้าอ่างเงยใส่เผาไปอ๋ออ่างในสีเสียใส่ผิวเกลี่ยอะคืออดีตมีสาตีนี่วิพีเดชแต่ทว่าตีนี่มีอยู่ยังช้าไปตามีเนี่ยนี่ลายมีเสียงแต่มีลีมีเนี่ยเสียชีวิตเจ้าสาวลาโรเลยเสียลินสุรากาที่เนี่ยจะว่าอดีตเนี่ยทว่าแต่มีชายหนุ่มกงไล่เวดูโชคโชคไปเลี้ยลินเนี่ยสกับยอดเจ็บไปลูกจีตุมาเรียวเลยโชคตีลิซ่าสาวเปียวสุดเด็ด ตัวมีเสียงโน้ตเชียวตีนั่งกิสาวินทร์ทว่าตัวลายยันนี่เนี่ยชิดตัวเบาๆมาจากมียาชีตัวเราเลยตัวมีเสียงอะไรเสียงเล่นลูซี่วายเล่าเจ็บอยู่ตาอุซาเกนตุเล่าซาเกนตุโมตัวมีพี่ตัวเนี่ยตัวบอดูบีลูบีทามีเอไอ้ลูกพ่อยังมีเนี่ยลูกเดียวกูยงจีมีจริงอ่ะวันนี้เสียพี่จะดูซาเต็มมีพี่แข็งพ่อบอกลาเสียเจ้าเนี่ยซาพี่ตัวเลยยันนี่เนี่ยเสียงเล่นเล่าเจ็บอยู่ตลอดจ้ามายูอ่ะเสียงเล่นไม่ยากยาวลาบีพี่ตัวน่าเจ้าเราเล
တော်များစိန်နဲ့မြားနှစ်ကလူအများရဲ့တွေးခွက်မှာပက်လက်မျောရတဲ့အခြေအနေမှာမြားနှစ်တယောက်ပတ်ဝန်းကျင်ဝေဖန်မှုကိုရင်မဆိုင်ဝင့်စွာနဲ့မိမိကိုယ်ကိုအဆုံးစီရင်သွားတော့တယ်မြားနှစ်တည်ဆုံတော့အတုပချရမှာတော်များစိန်လုံးဝမငိုပဲအန်တင်တင်ကြိတ်ထားတာကြောင့်ရွာသားတွေအံ့အားသင့်ရတယ်ဒါပေမဲ့အဲ့ဒီအရာကပေါက်ကွဲခံပြီးမီးတောင်တစ်လုံးမပေါက်ကွဲမီခဏငြိမ်သက်ခြင်းလို့ဘသူကမှမတွေးမိကြဘူးတော်များစိန်မြို့တက်ပြီးတော့ဇေယလင်းအိမ်လိပ်စာစုံစမ်းပြီးရောက်သွားတော့တယ်ဇေယလင်းကိုတမီးဖြစ်သူတေချောင်းပြောပြတော့ဇေယလင်းကအေးမထားဟန်စကားပြောလာတော့တော်များစိန်တယောက်ဇေယလင်းကိုနာကြီးမုန်းတီးစွာကြည့်ရင်ကျိန်စာတိုက်စကားဆိုပြီးပြန်လာခဲ့တယ်ငါတို့သားမိခံစားရတယ်လို့နေလဲခံစားရပြီအသေးဆုံးနဲ့တေပါစေတိုက်ဆိုင်မူလားတော်များစိန်ရဲ့ကျိန်စာကြောင့်လားမဆိုနိုင်ဘူးဇေယလင်းဇနီးနဲ့တမီးကကားတိုက်ခံရပြီးတော့ပွဲချင်းပြီးဆုံးသွားတယ်ဇေယလင်းတယောက်အရက်ကိုနေညမပြဲတောက်ရင်ပူဆွေးတော့ကနဲ့လူမှန်းသူမှန်းမသိမူးနေတဲ့အချိန်ဝါယာ short ဖြစ်ပြီးအိမ်မီးလောင်တော့အရှင်လက်လက်မီးထဲပါသွားတော့တယ်။အဲ့ဒီကိစ္စဖြစ်ပြီးနောက်ပိုင်းဒေါ်မြစိန်တယောက်ဘသူ့ကိုမှမယုံတော့သလိုဘသူနဲ့မှလည်းအဆက်ဆက်မလုပ်တော့ဘူး။အောက်လန်းဆုံးပညာတွေထုတ်သုံးခြင်းအကျိုးရလက်အဖြစ်ဒေါ်မြစိန်ရုပ်ရည်ကကြောက်စရာအသွင်ကိုတဖြည်းဖြည်းပြောင်းလဲလာတော့တယ်။အခုပြောပြခဲ့တာတွေကဒေါ်မြစိန်ရဲ့ဘဝတမိုင်းကြောင်းတွေပါ။တော်မြစင်တယောက်ခြံအတွင်းလဲကြနေကြောင်းဖြတ်သွားဖြတ်လာတယောက်မြင်တွေ့လို့ရက်ရွာလူကြီးစီသတင်းပို့ကြတော့ရွာလူကြီးနဲ့ရွာသားတွေရောက်သွားတဲ့အချိန်ဂုတ်ကြိုးပြီးမချိမဆန့်ဝေဒနာခံစားရရနဲ့တေဆုံးနေတဲ့တော်မြစင်ကိုတွေ့လိုက်ရတော့တယ်တော်မြစင်တေဆုံးတာကိုတယောက်တစ်မျိုးစိတ်ထင်ရပြောဆိုနေကြတယ်
မွေးထားတဲ့တရေရခိုင်းသမျှလုပ်ရင်နှစ်ကြာလေအကုတူပိုကြီးလာလေဖြစ်ပြီးတော့ကျွေးမွေးလို့ဝရဲဆိုတာမရှိပဲအမြဲတမ်းအစာကိုပိုတောင်းတက်ပြီးကျွေးမွေးဖို့ပြက်ကွက်ရင်မွေးထားတဲ့သူပြန်တက်တက်ကြောင်းလူကြီးသူမတွေကဒေါမြစိန်အဖြစ်ကိုဥပမာထားပြီးလူငယ်တွေကိုစုံမစကားပြောတတ်ကြတယ်ဒေါမြစိန်အလောင်းပေးမှာကြီးမားတဲ့ခြေရာနှစ်ခုလည်းရှိနေတော့ဒေါမြစိန်မွေးထားတဲ့တရေကြီးငနဲ့ကျော်ဟာဒေါမြစိန်ကိုတက်သွားခြင်းဟာမကျွေးမွေးနိုင်လို့မွေးထားတဲ့တရေရပြန်တက်သွားခြင်းလို့ကောက်ချက်ချပြောဆိုကြတယ်ဒေါမြစိန်တည်သွားတာနှစ်အတော်ကြာခဲ့ပြီဒါပေမဲ့ဒေါမြစိန်ရဲ့အကြောင်းကိုတော့မူးနွယ်ရွာသားတွေအခုချိန်အထိမမှန်ရရပြောဆိုရင်းရှိနေကြတော့တယ်ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီနားဆင်ပေးခဲ့တာအားလုံးပဲနှစ်သက်မယ်လို့မျှော်လင့်မိပါတယ်နားဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်